လုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ကတော့အိမ်ထဲမြန်မာမှာ trainer လှုပ်မှုတော့ဖြစ်ပါတယ်ဒီနေ့ကကျွန်တော် power query လေးအကြောင်းပြောမှာပေါ့နော် power query ကိုနည်းနည်းအရင်ခက်ခဲမဟုတ်ဘဲနဲ့ function လွယ်လေးတွေပေါ့နော် function လွယ်လေးတွေနည်းနည်းအစကျွန်တော်တို့ query မရှိတော့အိမ်ထဲမှာနည်းနည်းလေးလောက်ရတာတို့တခြား VBA တို့နဲ့လေ data collect လောက်ရတဲ့အပိုင်းလေးပေါ့နော် data collect လောက်ရတာခက်ခဲလောက်ရတယ်နည်းနည်းအဆင့်တွေများတယ်ပေါ့အခု power query ရောက်လာတဲ့အတွက်ကျွန်တော်တို့နည်းနည်းမြက်ဆန်လေးလုပ်ဖို့အတွက်ပေါ့နော်ဒါလေးကျွန်တော် share လုပ်မှာဖြစ်ပါတယ်ဒီတော့ခဏနော်ကျွန်တော် file လေးရင်စိတ်လိုက်အောင်မယ်โอเคအဲ့တော့ကျွန်တော်ပထမဆုံးရှင်းပြရစီကအခုကျွန်တော်မှာဒီ query ဆိုတဲ့ကျွန်တော်ဒီ folder ထဲမှာပေါ့နော် save data ရှိတယ်ကျွန်တော်3နှစ်စာ save data ရှိတယ်ပေါ့နော်အဲ့တော့ပထမထားရှိတယ်ဒီ data ကိုကျွန်တော်ကဘာလုပ်မလဲဆိုတော့အခုဒီမှာ3နှစ်စာ save data ပေါ့နော်ဒီမှာ order id ပါမယ်ပြီးရင် customer id ပါစား customer id မှာ customer name နဲ့ id နဲ့ရောနေเนาะပြီးရင်ကျွန်တော်တို့ ship ဒီ cost ပါမယ်ပေါ့နော် shipping cost ပါမယ်ပြီးရင် revenue cost ပါမယ်ပြီးရင်ရိုးပုံမှန် revenue ပါမယ်ပေါ့နော်ပြီးရင်ကျွန်တော် cost ပါမယ်ပေါ့နော်ပြီးရင် order date ပါမယ် ship date ပါမယ်အဲ့တော့ order date ဆိုတော့ order မှာတဲ့ date ပစ္စည်းရောက်တာဒီနေ့ပေါ့နော်အဲ့တော့ဒီ column h ကတော့သူရောက်တယ်မရောက်ဘူးပြောတဲ့ဟာပေါ့နော်ဒီလိုမျိုးပါမယ်အဲ့တော့ဒီကောင်ကကျွန်တော်တို့ဒါက2019 data ပါ2019ကြီးပဲနော် okay ဒါလေးပိတ်မယ်Okay နောက်2018ပါ2018ကျွန်တော်ဖွင့်ပြမယ်နော် Okay ဒါ2018ပါတူတူပဲ format တူတူပဲအကုန်လုံးနော်18 19ပေါ့နော်18 data ပေါ့ order date က18ဆိုတော့သူက18ပေါ့ဟုတ်ပြီနော်ရောက်တာကတော့ ship date ကတော့တက်ပေါ့နော်2018 data ပြီးရင်2019 data order date နဲ့သွားတာနော်2019ပါဒီမှာ2019 data ပါနော်2019 Okay အဲ့တော့ကျွန်တော်ကi3 ခုကိုကျွန်တော်ကပေါင်းချင်တာအဲ့3ခုကိုဒီ file တစ် file ထဲမှာပေါင်းချင်တာပေါ့နော်တစ် file ထဲမှာ combine လုပ်ချင်တာအဲ့တော့ combine လုပ်ချင်အစဝင်ဆိုကျွန်တော် VBA တွေပါသုံးပြီးတော့ call လုပ်ရတယ် VBA ရေးရတယ်ပေါ့ဗျာ code တွေပါရေးရရှုပ်တယ်အခုလောဆယ် power query ကတော့မြန်တယ်ဒီ3ခုလုံးကျွန်တော်ထည့်မယ်ပေါ့နော်အဲ့တော့ထည့်မယ်ဟာလေးကျွန်တော်နည်းနည်း share လုပ်မယ်နော်အဲ့တော့ကျွန်တော် excel file အသစ်လေးခေါ်လိုက်မယ်ဘလာ excel file လေးပေါ့နော်အဲ့တော့ဒီ excel file အသစ်လေးကနေကျွန်တော်ကခုန data 3ကိုယူမှာနော်ယူမှာဆိုရင်ကျွန်တော်တို့ပုံမှန်တော့ဒီ data tab ထဲမှာရှိရယ်နော် home လို့ပါတော့ data tab ထဲမှာအမှ get data ဆိုတာရှိရယ်ဟုတ်တယ်နော်ဒါကတော့ပုံမှန်ကျွန်တော်တို့2019ပဲ excel ရလေ2016လည်းပါတယ်73ကလည်းပါတယ်ပေါ့နော်အဲ့တော့ဒါမဲ့နည်းနည်းလေး UI တော့နည်းနည်းလေးကွဲမှာနော်ကျွန်တော်19ဖြစ်နေလို့အဲ့တော့ get data တွေကိုဝင်ပြီးရင်ဒီမှာ from file မှာ excel တစ် file ချင်းယူရင်တော့ဒီကောင်ပါကျွန်တော်အခုလို့ဆို folder တွေကထည့်ထားတဲ့ file အကုန်လုံးကိုယူချင်တာနော်အဲ့တော့ဒီမှာ from folder ကိုနှိပ်မယ်နှိပ်ပြီးရင်ကျွန်တော်တို့ကျွန်တော်ရဲ့ file path လေးတွားမယ်ပေါ့နော် this computer တွေက VB OBS တွေက excel တွေကကျွန်တော် power query မှာကျွန်တော်3ပိုင်းထည့်ထားတယ်အဲ့ဒါလေးဆွဲလိုက်မယ်ဒီမှာကျွန်တော်3ပိုင်းထည့်ထားတယ်နော် okay 3ပိုင်းမှာ data 3ခုရပြီနော်3ခုရရင်ဒီမှာနည်းနည်းလေးကြော်ဖြစ်တာဒီ combine နှိပ်မှရမယ်နော်ဒီ transport data ဆိုရင်ဒီရှိရဲ့ဒီ data လေးပဲပါသွားမယ်အဲ့တော့ကျွန်တော် combine ကိုတစ်ချက်ဘေးရမြားလေးကိုနှိပ်မယ်ပြီးရင် transform data ကိုတစ်ချက်နှိပ်မယ်နော်အဲ့လိုတစ်ချက်နှိပ်လိုက်ပါသူဆွဲနေလိမ့်မယ်နော်ဆက်ပြီးဒီမှာ order data မှာသူပေါင်းသွားပါပြီအလုံးပေါင်းသွားရင်ဘာမှနှိပ်ကြရမလို့ okay နှိပ်လိုက်တော့ဒီရှိကြလာတယ်မနော်ဒီလို3ခုကြာဒါဆိုရင်ဒီ data အကုန်လုံးဒီမှာသူအကုန်လုံးပေါင်းသွားပြီစက်ခွန်ကနေ19ထိအကုန်ပေါင်းသွားပြီနော် okay ပေါင်းသွားရင်ကျွန်တော်ကဒီမှာ data လေးနည်းနည်းပြင်အောင်မယ်ဟုတ်ပြီနော် data နည်းနည်းပြင်မယ်ဘာတွေပြင်ရင်လဲဆိုတော့ကျွန်တော်ကအခုဒီမှာ customer id မှာဆိုရင် customer id နဲ့ name နဲ့ရောနေအဲ့တော့ကျွန်တော်name တက် customer id တက်ဖြစ်ချင်တယ်ရတယ်ဒီဟာလေးဒီလိုလေး slap ပေးပဲနော်ဒီလိုလေး slap ပေးပြီးရင်ကျွန်တော်တို့ဒီမှာ column choose column ရှိတယ် sorry right click ထောက်လိုက်နော် right click ထောက်ပြီးမှ split column ရှိတယ် split column မှာ delimiter ရှိရနော်ဒါလေး bind delimiter လေးနှိပ်လိုက်နှိပ်ပြီးကျွန်တော်ဒီမှာဘာနဲ့ခွဲမလဲဆိုတော့မှာ dash လေးနဲ့ခွဲမှာဟုတ်တယ်မလားမှာဟာနဲ့ customer id နဲ့ name နဲ့ကြားတယ်မှာ dash လေးပါတယ်မှာ dash လေးထည့်ထားတယ်ပြီးရင် okay နှိပ်လိုက် သူမှနှစ် column ခွဲသွားပြီနော်
ဝဲသွားရင်ဒီမှာ customer ကျွန်တော်က ID ဆိုရင် customer ID ရေးမယ်ဟုတ်ပြီနော် customer ID မှာတော့ဗာလဲ customer name ဖြစ်သွားမယ် double click နှိပ်ပြီးလုပ်လို့ရတယ်နော် customer name okay ဒါဆိုရင်ရပါပြီနော် customer name ပြီးရင်ကျွန်တော်ဘာလုပ်အောင်မလဲဆိုတော့ဒီဘက်မှာကကျွန်တော်တို့ဒီ ship date ရှိတယ်နော် ship date နဲ့ order date နဲ့ ship date ရှိတယ်အဲ့တော့ order date နဲ့ ship date မှာကျွန်တော်က delivery date လိုချင်သေးတယ်เนาะ delivery date ဆိုတော့ဗျ order date ကခု12လပိုင်း31ရက်နေ့မှာ order မှာရင်နောက်နှစ်9လပိုင်း1ရက်နေ့မှာရောက်တယ်အဲ့တော့ဘယ်နှစ်ရက်ကြာလဲဆိုတော့သိချင်တာအဲ့တော့ကျွန်တော်ကသိချင်ရင်ပုံမှန် manual formula ship date ထဲ order date ကိုနှုတ်ပါအဲ့တော့ ship date ကိုအရင် select ပေးပြီးရင် order date ကို select ပေးပြီးရင်ကျွန်တော်တို့ဒီ edit column ကိုတွားလိုက်เนาะတွားလိုက်ပြီးဒီမှာ date လေးရှိရတွေ့လား date လေးကိုနှိပ်လိုက်နှိပ်ပြီးမှ subtract date ဆိုတာရှိအဲ့ဒါလေးနှိပ်လိုက် okay နှိပ်လိုက်ရင်တွားမှာပြောင်းသွားပြီเนาะအားလုံးပေါင်းဒီမှာသူကြာမဲ့ရက်တခါလေးပြောထားပြီးတယ်เนาะဒီမှာတစ်လပိုင်း9ရက်12လပိုင်း31ရက်တစ်လပိုင်း9ရက်ဆိုတော့ကျွန်တော်တို့ဒီမှာ9ရက်ကြာတယ်ဟုတ်တယ်เนาะအဲ့လိုလေးအဲ့တော့ဒီမှာကျွန်တော်ကဒီမှာ delivery date လေးရေးလိုက်เนาะ delivery date okay ဒါဆိုရပြီအဲ့တော့ကျွန်တော်ကဒီမှာဒါလောက်ဆိုရင်ကျွန်တော်တို့အဆင်ပြေသွားပြီဒါပေမဲ့အခုလောဆယ်ဒီမှာ revenue ကကျွန်တော် see ပေါ့နော်ရောင်းရတဲ့အမောက် cost ကဒီလောက်အဲ့တော့ဒီကြားထဲမှာလည်းကျွန်တော်တို့ကဟိုကလုပ်ချင်တယ်ဗာလေ profit လုပ်ချင်တယ်ဟုတ်ပြီနော်အဲ့တော့ profit လုပ်ချင်ရင် revenue ရဲ့ cost ကိုနှုတ်မှာအဲ့တော့အဲ့ဒါမှာဒီမှာ standard ထဲပါကျွန်တော်တို့ subtract နှိပ်လိုက်တော့ဒီမှာရလာပြီအဲ့ဒါဒီကြားလေးကိုထည့်မယ်ဒီနားမှာကျွန်တော် profit ရေးမယ်နော် profit okay အဲ့ဒါ profit ရပြီ okay အဲ့ဒါကျွန်တော်အကုန်ပြီးသွားပြီပေါ့နော်ဒီမှာမလိုတဲ့ column ဒီ order status တွေပါဖြတ်ချင် remove လုပ်လိုက်ရတယ်ပြတ်သွားလိမ့်မယ် okay နော်ရပြီရသွားရင်ကျွန်တော် home ထဲမှာဒီမှာ load ရှိတယ် load and close ကိုနှိပ်လိုက်ပါသူ data ဆွဲသွားပါလိမ့်မယ် okay အဲ့ဒါသူအကုန်လုံး data ဆွဲသွားပြီပေါ့နော်ဆွဲသွားရင်ကျွန်တော်ဒါလေးကိုကျွန်တော်တို့ပိုင်ပုတ်ထောင်မယ်ပေါ့နော်အဲ့တော့ဒါလေးက query နော်နာမည်တစ်ခါလေးပေးလိုက်မယ် query okay နော်အဲ့တော့ insert ထဲမှာကျွန်တော်တို့ပိုင်ပုတ် table လေးရှိတယ် okay နှိပ်လိုက်ပိုင်ပုတ် table ရသွားလိမ့်မယ် right click ထောက်ပိုင်ပုတ် option ထဲမှာ display မှာကျွန်တော်တို့ classic ရွေးမယ်ဟုတ်ပြီနော် data မှာ fresh data when opening the file ရွေးမယ်နော်ပြီးပြီကျွန်တော်ဒီမှာကျွန်တော်တို့မလုပ်မလဲဆိုတော့ဟိုရေ order date လေးထည့်မယ်နော် order date လေးထည့်လိုက် okay order လေးကိုထည့်ပြီးရင်ကျွန်တော်အခုက year လေးလိုချင် right click ထောက် group လုပ်လိုက်ပါ group လုပ်ပြီး year လုပ်လိုက်ကျွန်တော်တို့ဒီမှာ year ထွက်သွားပြီဟုတ်တယ်နော် year နဲ့ဟိုဟာ month နဲ့ထွက်သွားကျွန်တော် month မလိုချင်ဘူး quarter လိုချင်တာဆိုရင် group ထဲမှာကျွန်တော်တို့ quarter ထောက်လိုက်နော် month ဖယ်လိုက်ပေါ့နော် okay ဒါဆို quarter ထွက်သွားပြီအဲ့ဒါမှပြီးတော့မှကျွန်တော် profit ထည့်လိုက်ရင်ကျွန်တော်တို့ quarter တစ် quarter မှာဘယ်လောက် profit ရတယ်ဆိုတာရောက်လာပြီနော်အဲ့လိုအဲ့တော့အဲ့ဒီကောင်ကိုမှကျွန်တော်ကပိုင်ပုတ်လေးထောင်ကျင်တယ်ဟို graph လေးထောင်ကျင်တယ်ပေါ့နော်အဲ့ဒါဆို data တွေကိုသွားအဲ့ဒီ sorry insert ထဲကိုသွားဒီမှာ recommended လေးကိုနှိပ်လိုက်နှိပ်ပြီးကျွန်တော် line မှာကျွန်တော်ဒီ graph လေးထောင်ကျင်တယ်ပေါ့နော်ဒီ graph လေးထောင်မယ် okay နှိပ်လိုက် okay ဒီမှာ graph လေးရတယ် okay နော်ဒါ quarter လေးလိုက်3 quarter ရမယ်နော်3 quarter ဒါဆိုရင်ကျွန်တော်တို့ဘာမှအရင် formula လည်းမလိုဘူးလို့လည်းမလိုဘာမှမလိုဘူးတခါတည်းအပြီးစီ data ပေါင်းပြီးသားဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီမှာမှကျွန်တော်ကနောက်ထပ် power query ရဲ့ဘယ်ဟာတွေပိုကောင်းသေးလဲဆိုရင်ဒီကောင်ကိုမှကျွန်တော်တို့ကဥပမာထားပါတော့ဗျာကျွန်တော်ဒီထဲမှာ3နှစ်စာနော်18 18 19ရှိတယ်အဲ့တော့ဒီ Excel ထဲမှာကျွန်တော်မှာ2000အသစ်ရှိတယ်ဟုတ်ပြီနော်အသစ်ဆိုအဲ့ဒီကို copy ကိုဒီမှာထည့်လိုက် copy paste နဲ့ထည့်လိုက်ဟောပါဘောနော် format တော့တူအောင်ထည့်လိုက်ထည့်ပြီးဒီမှာ HD power query မှာဒီ query မှာထောက် refresh ခောက်လိုက်ပြီးနော်ဒီ Excel ကိုထောက်ဒီပိုင်ပုတ်ကိုထောက် refresh ခောက်လိုက်ဒီမှာ20တက်လာတယ်လားအဲ့တော့ဘာမှတိတ်ပြီးထပ်ပြီးပြင်စရာလည်းမလိုဘူးဒီမှာတခါလေးရအဲ့မှာကျွန်တော်ဆက်ခွန်မလိုချင်ဘူး okay ရတယ်ဆက်ခွန် data နောက်ဆက်ခွန် data လေး copy ကူးလိုက်မယ်နော်ဟိုဘက်မှာ paste ထည့်လိုက်မယ်ပြီးရင်ဒီထည့်ရဆက်ခွန်ကိုကျွန်တော်ဖြတ်လိုက်မယ်ဒီမှာတစ်ချက်ကြည့်မယ်နော်အဲ့တော့ power query ကိုတော့ဝင်ရမယ်နော်query ရှိကိုဝင်ရမယ်ဒီမှာ query မှာကျွန်တော် refresh လေးလုပ်ပေးဟုတ်ပြီနော်ပြီးရင်ဒီပိုင်ပုတ်မှာကျွန်တော်တို့ဒါလေးကိုလည်း data ထဲမှာ refresh လုပ်လိုက်ဆက်ခွန်ပြောက်သွားပြီနော်အဲ့တော့ဒါအရင်လွယ်တယ်ပေါ့နော်အဲ့တော့ကျွန်တော်အခုဆက်ခွန်ပြန်ထည့်ပေးမယ်နော်ဆက်ခွန်ပြန်ထည့်ကြည့်မယ်အဲ့တော့ Excel ထဲမှာဒီမှာဆက်ခွန် copy ကူးမယ် power query ကိုဝင်မယ် paste ထည့်လိုက်မယ် okay အဲ့တော့ Excel ကိုသွားမယ် query ကိုသွားမယ်နော် refresh ခောက်လိုက်မယ် okay ပြီးရင်
ဒီ summary ပေါ့နော် summary မှာဒီကောင်ကို refresh ခေါက်လိုက်မှနှစ်စက္ကွန်ပြောင်းဝင်လာပြီဟုတ်ပြီနော်ဒါကတော့ sorting ပြန်လုပ်လိုက်ပေါ့နော်ဒီမှာပြောင်းဝင်လာပြီဒီမှာလည်း data တက်သွားပြီအဲ့တော့ဒါအရင်လောက်ရတာလွယ်သွားအချိန်ကြီးအရင်တက်တာသွားပြီပေါ့နော်ပုံမှန်ဆိုရင်ရတော်တော်ကြာတာဗျအစကကျွန်တော်တို့လွန်ခဲ့တဲ့10နှစ်လောက်ကဆိုရင်ဒီ3မိုင်ပေါင်းဖို့ဆိုရင်3မိုင် copy ကတ်နော်ပြီးရင်ပေါ်ဟာတွေ below ဒီ chain ဒါမှမဟုတ်လည်းအဲ့ဒါတည်းနည်းနည်းလေးမြင်တော့ modify လေးနည်းနည်းမြင်တော့ PV ရရင်အဲ့3မိုင် PV ပေါင်းတဲ့ဟာတွေရေးရရှုပ်တာပေါ့နော်အခုဒါဆိုရင်တော်တော်လေးလွယ်သွားပြီအဲ့တော့ဒါကတော့ power query အသုံးပြုနည်းပါနည်းနည်းအချိန်တူတူနဲ့လွယ်လွယ်ကူကူသုံးလို့ရတယ်လူတိုင်းသုံးလို့ရတယ်ဘာ formula မှမလိုဘူးပေါ့နော်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်က Excel မြန်မာ trainer လွှတ်မှုကျော်ဖြစ်ပါတယ်